ရှင်းရှင်းပြောရမယ်ဆိုလို့ရှိရင် เมนตะคาซาละရှင်เนี่ยมีตาสุสันเตไอ้ละอย่างเนี่ยดาတွေကလူဘိန်းအတွေးတွေလို့ကျွန်တော်ထင်တယ်အမှန်မှန်ဆိုရင်ကျွန်တော်တို့ကအဲ့လိုပြောစရာကိုမလိုတာငါလေးစားနိုင်ရမယ်လုပ်နိုင်ရမယ်ဆိုတော့အသိစိတ်နဲ့ပဲကျွန်တော်တို့ဘဝကို ဆိုင်ဖွင့်ဖို့ဆိုတာကျွန်တော်တို့အိမ်ထောင်စုပေါင်း100လောက်နဲ့ညီရတယ်6000ကျပ်ဆိုင်ရတယ်အဲ့တော့တို့လေးကိုရုံးကန်ရတယ်ကျွန်တော်ပြောနေတဲ့စကားအတိုင်းတည်းပဲဒီကျွန်တော်အောင်မြင်မှုဆိုတာဝက်ကြည်တန်းကြည်လုံးနဲ့ရတာအရာမဟုတ်လေတို့လေးကိုစူးစမ်းရပါတယ်ဟုတ်ကျွန်တော်ဒီတောင်ကြီးမြို့ညောင်ရွှေဟိုကုန်းအာတီဒါလန်အိမ်နံပါတ် 99တော့အောင်မြင်တာမဟုတ်ပါဘူးကျွန်တော် ဒီဘက်မှာဒီကျွန်တော်ပင်လယ်ဇာတွေရဖို့ဆိုတာတော်တော်လေးကိုခဲရတယ်ပြီးလို့ရှိရင်တောင်ကြီးကအရင်တုန်းကဆိုလို့ရှိရင်တောင်ကြီးကဒီရှမ်းပြည်နယ်ရလူတွေကဒီပင်လယ်ဇာစားလို့ရှိရင်အားကြိုက်တွေပါတယ်ချီတယ်လေရရနေဟာလေအခုနောက်ပိုင်းကျတော့ကျွန်တော်တို့ဒီတော်တော်လေးကိုရန်နီးလာရတာပေါ့နော်အဲ့လိုပုံစံမျိုးဖြစ်တယ်အဲ့ကြောင့်ကျွန်တော်ကဒီတောင်ကြီးကကျွန်တော်ရာသီဥတုနဲ့ကြောင့်ကျွန်တော်တော
အကိုတော့ဒီဆိုင်၄ဆိုင်ကျလုံးကမီနူးကိုတအုပ်တက်သွားတဲ့အတွက်ဘယ်လိုထူးထူးခြားခြားတော့မရှိဘူးအကိုတော့အခုဟော့နေတဲ့ဒီအစားအသောက်တွေပဲကျွန်တော်အကိုတော့ရောက်မှာပါပါတနာပါတဲ့ကသူကပါတနာကအဓိကတော့ဒီပန်နဆာဒိုင်လောက်တာပေါ့နော်သူကတော့ quality ကို export media လို့ထိမ့်ပေးထားတယ်ကျွန်တော်တို့ကလည်းဒီမှာကိုဒီကျွန်တော်တို့ဒီမှာရောက်ချတဲ့ဒီပန်နဆာတွေအတန်းကားတွေကလုံးဝ export down one တဲ့ဟာတွေပဲကျွန်တော်တို့ရောက်တာပါဟိုလိုမျိုးကျွန်တော်တို့တိတိကျကျလေးတွေကိုအဲ့လိုပုံစံမျိုးနဲ့ခြားရောက်တာမဟုတ်ပါဘူးဟိုဥပမာနည်းနည်းလေးစားလို့ရှိရင်အတီတီတီမီမီဖြစ်အောင်ကိုတော့လုံးဝစီစဉ်ပေးထားပါတယ်လက်ဆက်မှုကရာနှုန်းပြအမှတ်ခံပါတယ်ဟာဒီဆိုင်ကိုအကုန်လုံးခြုံလိုက်မယ်ဆိုလို့ကျွန်တော်3000နဲ့600လောက်ပဲကြားတယ်အကုန်လုံး PC ပေါ်တော့ဆိုင်နှုန်းက ground opening point နဲ့တော့ပြီးတော့ခေါင်းဆောင်600လောက်ဒီကုန်ကြပါတယ်ပြောရမယ်ဆိုလို့ရှိရင် OMG ကနည်းနည်းဈေးကြီးတဲ့အထက်မှာပါတယ်ဒီ price list ကိုရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော်အစိတော့ခံရမယ်ထင်တယ်အဲကျွန်တော်တို့ဆိုင်မှာအနည်းဆုံး handway တစ်ပွဲကိုဒီပလင်စာအနည်းဆုံးအသေးဆုံး handway တစ်ပွဲကို12,500ကနေစပါပဲဆိုတင်းကြော်လေးရှိပါတယ်အမြင့်ဆုံးဆိုလို့ရှိရင်4,000-6,000လောက်ရှိပါတယ်ခင်ဗျ
အဲ့ဒါကြုံကြုံရတယ်မင်းတခါစားလို့ရှိရင်လည်းမိသားစုစံတဲ့အိတ်လောက်ရတယ်ဒါတွေကလူဘိန်းအတွေးတွေလို့ကျွန်တော်ထင်တယ်အရင်တော့ကျွန်တော်တို့လေးထမင်းငတ်ဖူးတာပဲအဲ့လိုတွေးဖူးတာပဲဒီလူတွေတော့ဖြုံးလိုက်တာတုံးလိုက်တာပေါ့ကျွန်တော်တို့သားလို့ရှိရင်ကျွန်တော်ညီမတို့လို့ရှိရင်စံတဲ့အိတ်လောက်စီးတဲ့ကောင်စီးတဲ့ဘုံနဲ့ဆိုတော့တလားနှလားစားတယ်ပေါ့အမေမဆိုလို့ကျွန်တော်တို့ကအဲ့လိုတွ
တော့အတိလာမှာပုံစင်းတော့ကတက်တဲ့အပေါ်မှာအကောတော့ကတက်လို့မရတဲ့အခါလေးရှိတယ်တရှိုးပစ္စည်းတွေဆိုလို့ရှိရင်အကောတော့ကဒီ customer တွေစီကအမျက်မြူနေအရင်နဲ့အရှုံးခံပြီးရောင်းရတဲ့ပစ္စည်းတွေလည်းရှိတယ်ဒါကတော့ကျွန်တော်ကဒီအချိန်ခါအပေါ်မှာမူတည်ပြီးတော့ကျွန်တော်ဈေးနှုန်းကတော့အပြောင်းလဲရှိနိုင်ပါတယ်အကောကြံ့လဲကြံ့မယ်တက်ရတယ်တက်မယ်အချိန်ကအနေနဲ့ကြောက်ကျွန်တော်ကစားနေရတာမဟုတ်ဘူးတော်မဲ့အက်ဒီဆန်လို့ပေါ့ဗျာသူကဘီလူးမောင်တထောင်းလောက်တီထွန်ခဲ့တာမှာတစ်ချိန်လေးအောင်မြင်တာကိုတိတ်ဟာအချိန်လေးများကြာဆုံးခဲ့တာဒီတိုင်းပါပဲကျွန်တော်တို့ကြာဆုံးမှာပဲကြာဆုံးပြီးမှသာလဲကျွန်တော်တို့အောင်မြင်မှာပါအဓိကတော့အောင်မြင်ဖို့အတွက်ကျွန်တော်က risk လို့ပါတယ်လုံးဝစွန့်စားရမှာပါမစွန့်စားပြီးနဲ့တော့ဘေးအရာမှအောင်မြင်မှုမရပါဘူးကိုယ့်လက်ထက်မှာပတ်စံ1000ရှိပြီးတော့ထိုင်ကြည့်လို့ရှိရင်တော့ဘေးရှိမှအဲ့ဒီပတ်စံ1000ကပြန်ပြီးတော့တွန်းပေါ်လာမှာမဟုတ်ဘူးပါအဲ့ဒါကြောင့်ကျွန်တော်တို့က invest တဲ့risk ကိုယနေ့မြှောက်နှံဖို့စွန့်စားတတ်ဖို့လိုပါတယ်လူငယ်တွေအဲ့လိုပြောရှင်းမှထား Plan 9 line မှာ sub point တော့ကဆိုလို့ရှိရင်အခုလက်ထက်မှာပတ်စံဘယ်လောက်ရှိလဲဆိုလို့ရ18တိုင်းလောက်ပဲရှိတယ်18တိုင်းလောက်ရှိတယ်အဲ့ဒီတော့ရှုံးတယ်အဲရှုံးတယ်ရှုံးနေပြီးတော့ပြန်သွားနိုင်ရတယ်ပြန်လာပြန်လာလုပ်တယ်ပြန်သွားတယ်ပြန်လာ3ခါ4ခါလောက်ရှုံးတယ်အာလူတွေအများကြီးကျွန်တော်ကိုကြိတ်နေစရာမလိုဘူးကျွန်တော်ကကိုကြိတ်တာကိုလုံးပြီးတော့လူတူတယောက်ကြိတ်လို့ရှိရင်ကျွန်တော်ကျင်တတ်တယ်ဘာလို့လဲဆိုတော့တက်ဝဉဏ်တက်ဂီယုမစိုက်တတ်ဘူးကိုနေရတယ်လို့နေမယ်ကျွန်တော်ကိုတိတ်တက်သူတွေလာကြရင်ဘုံတက်သူတွေလာမုန်းရကိုပုံစံမပြတ်အောင်ပဲကိုနေပရိုက်စ်ကိုခေးပြတယ်ဆိုတာကကျွန်တော်ကကောင်းကောင်းစားရှင်တဲ့လူတွေကကောင်းကောင်းလို့ပေးရမှာပဲ။ခုထိတ်တဲ့လေတော့ပေးရမှာ။အဲကြောင့်မို့ကျွန်တော်ကဘာလို့ဆိုလဲ။ကောင်းကောင်းလေးကိုဆက်ပြပြီးတော့ဟုတ်ကောင်းကောင်းလေးလုပ်ပါတယ်။အဲကြောင့်မို့ဈေးလေးနေနေမြောက်နေတာပေါ့။ကော့သားမှဆိုင်ဖွင့်မရှိပါနဲ့။ဆိုင်ကတော့ကလုံးပြီးစီနေပါပြီ။ဟုတ်ရခိုင်မာကတော့အကိုတို့ကဖွင့်ဖို့ကတော့မဖြစ်နိုင်လောက်သေးဘူးထင်တယ်။ဘာလို့ဆိုလဲလို့ကျွန်တော်တို့အာဈေးတင်းမှာငါဈေးဥမာငါဈေးတင်းမှာငါဟင်းကိုချက်အောင်လို့အဲ့ဒီငါကတန်ဖိုးမရှိတော့ဘူး။အဲ့ဒီငါးကိုကျွန်တော်တို့ဟိုတယ်တို့ guest house တို့လို့ restaurant တို့လို့ပုံစံမျိုးတွေမှာသွားမှအဲ့ဒီငါးတန်ဖိုးရှိမှာကိုအဲ့ဒီဈေးတွေကငါးကိုဈေးတွေမှာချက်ပြီးတော့ရောင်းဆိုတော့အဲ့တော့ရခိုင်ပြည်မှာရခိုင်အစားအစာကိုရောင်းလို့ရှိရင်ကျွန်တော်တိတ်ပြီးတော့အဆင်ပြေမထင်ပါဘူးဆိုင်ပေါင်း6ဆိုင်လောက်9ဆိုင်လောက်ဖွင့်မှ4ဆိုင်လောက်ပဲတန်တာကိုဒါကျွန်တော်တို့အောင်မြင်တယ်လို့လုံးဝမဆိုလို့မရသေးပါဘူးအခုကစူးစမ်းနေသေးပါပဲဒါပေမဲ့အခုကျွန်တော်ဒီဖြစ်ပေါ်လာတဲ့ဒီဆိုင်တိတ်ကလည်းကျွန်တော်ကိုယုံကြည်တဲ့တငယ်ချင်းတွေရှိလို့သူတို့က MS ကလုပ်သွားပါကျွန်တော်တို့တိုင်းရင်းသားတွေမတူကွေးပြားတဲ့နေရာလေးမှာဒီရှင်းပြည်လိုတောင်ကြီးမျိုးမှာလာပြီးကိုဖွင့်ရတဲ့အတွက်ကိုကျွန်တော်တို့ဒီတောင်ကြီးမျိုးမှာရှိတဲ့ကျွန်တော်ရဲ့ OMG ကိုရောက်ဖူးရတဲ့လူဖြစ်ဖြစ်မရောက်ဖူးတဲ့လူဖြစ်ဖြစ်လူတွေကိုအားလုံးကိုကျွန်တော် OMG ကနေဖိုက်ခေါ်ပါတယ်ကျေးဇူးတင်ပါတယ်လို့ပါ